Jamaro Nilema. TV Maro, John Jimmy Gonte, Lupuyam Nesrau, Pivatimare. Jimmy Gonfumo, so in John Nini Nishide, Brahma Nigaro John, Jimmy Togani Puna. Not a Nigaro John, the Browsakani Puna, Browsakani Pumu, so no, Chrome Browsa Lure. A Chrome Browsa Wujo, Android Masoe, please do not lie, Tomu, the I wear dress and nojo as Roma, Tanayam. As a angel, Browsarego, when I met. A Chrome Browsa Yobi, so in John. ဒီမှာပါရှာရမလဲဆိုတော့ကျွန်တော်ဂျီမေးတော့ဆိုင်အက်ဆိုလေးရှာအောင်ဖြစ်ပါတယ်ဒီလိုမျိုးဂျီမေးတော့ဆိုင်အက်ဆိုပြီးတော့ကြိုက်ရှာအောင်ဖြစ်ပါတယ်အဲ့တော့ရဲ့လက်မယ်အဲ့လိုရဲ့လက်ပြီးဆိုရင်ဒီမှာသူက create your account ဆိုတာလေးပို့လာတယ်အဲ့ဒီ create your account ကိုကျွန်တော်ထပ်နေလိုက်မယ်နေ့လက်ပြီးဆိုရင်အဲ့ဒီမှာအောက်ဆုံးမှာကျွန်တော် create account ဆိုတာလေးပို့နေတယ်အဲ့ဒီ create account လေးကိုထပ်နေလိုက်မယ်ကျွန်တော်အဲ့ဒါနေ့လက်ပြီးဆိုရင်ကျွန်တော်နှစ်မျိုးပို့လာတယ်အဲ့ဒီမှာ for mindset နဲ့ my business နဲ့ for mindset ကတော့ကျွန်တော်ကိုယ်ပိုင်သုံးမှာပေါ့နော်ဒီ business ဆိုတာကတော့ကျွန်တော်လုပ်ငန်းသုံးနေအတွက်သုံးမှာအဲ့တော့ကိုယ်ကကိုယ်ပိုင်သုံးမှာဆိုတော့ကျွန်တော် business မရွေးဘူးဒီ for mindset ကိုရွေးလိုက်မယ်ပြီးရင်ဒီမှာဒီ gmail account ကျွန်တော်နာမည်ထည့်မယ်ပေါ့နော်အဲ့တော့ကိုထည့်ခြင်းနဲ့ဖွင့်ခြင်းနဲ့ account နာမည်ထည့်ပါ ပြီးရင်ဒီမှာ next ကိုနှိပ်လိုက်မယ်ပြီးတော့ရင်ဒီမှာ multi-category ထည့်မယ်ဒီ multi-category ကတော့အမှန်တိုင်းထည့်ခြင်းရရတယ်အမှန်တိုင်းမထည့်ရရတယ်စာချုပ်နေပြည့်အောင်လို့ထည့်ပါပြီးရင်အောက်ကကျမ်းမာရေးပေးလိုက်မယ်ဒီမှာ female ဆိုတာကတော့ကျွန်တော်မင်းကလေးအောက်ကတော့မေးဆိုတာတော့ကျွန်တော်ယောက်ျားလေးပေါ့နော်အခုကကျွန်တော်မေးကိုယူလိုက်မယ်ပြီးရင်ကျွန်တော်နှိပ်ကိုနှိပ်လိုက်မယ် ပြီးရင်ဒီမှာကိုဂျီမေးအကောင့်နာမည်ထည့်ရတော့မယ်အဲ့တော့ဂျီမေးအကောင့်မှာကျွန်တော်အဲ A90 ပြီးတော့0090ခဏန်းနေအနီမျိုးပဲထည့်ရတယ်နော်အဲ့တော့ပြီးရင်နေ့ချော်လေးနေ့လိုက်မယ်ဒီမှာဒီယူဇာအေးတိတ်ကန်းလို့ရေးရတယ်ပြတ်အဲ့ဒီတော့ဒီနာမည်ကရှိပြီးသားတယ်အဲ့တော့တခြားနာမည်ပြောင်းထည့်ပါထည့်ပြီးတော့ရင်ဒီမှာနေ့ကိုနေ့လိုက်ပါ ဒါဆိုရင်တခြားသူဒီနံပါတ်နဲ့တူရလို့မရှိတော့အဲ့တော့ကျွန်တော် password ထည့်ရမယ်ဒါဆိုရင်ဒါ password ထည့်ရမယ် password ထည့်ရမယ်ဆိုတော့ကို gmail ရဲ့ password ကိုထည့်လိုက်ပါကိုကျတဲ့ password ထည့်ပါနော်နေ့ချော်လေးကိုနေ့လိုက်မယ်နေ့လိုက်ပြီဆိုရင်ဒီမှာ phone number ထည့်ခိုင်းတယ်ဖုန်းနံပါတ်ထည့်ခြင်းရရတယ်ကျွန်တော်ဖုန်းနံပါတ်ထည့်ခြင်းနေဆိုရင်ကျွန်တော် ဂျီမေးလေးပါကြောက်ရွံ့လိုက်ခါကျတော့ဒီဖုန်းနံပါတ်နဲ့ပြန်လဲလိုက်လို့လွယ်တာပေါ့နော်တကယ်လို့မထည့်ရရဆိုတော့ခက်တာပေါ့အဲ့တော့ဖုန်းနံပါတ်ထည့်ခြင်းနေဆိုရင်ထည့်လိုက်ပါထည့်လိုက်ပြီဆိုရင်သူကအဲ့ဒီဖုန်းနံပါတ်ကိုမက်ဆေ့ပို့လာမယ်အဲ့ဒီကိုချောင်းလုံးကိုထည့်ပေးရမယ်အဲ့ဒါဒီမှာစကစ်ဆိုကြော်ချင်နေရတယ်ကျွန်တော်ဖုန်းနံပါတ်မထည့်ပြတော့ဘူးထည့်ခြင်းနေဆိုရင်ထ
နေပြီးလဲပါအစရင်ကျွန်တော် Gmail account တစ်ခုရလာပြီပြီးတော့ပြီဆိုရင် Gmail software ကို down လိုက် down ပြီးတော့ပြီဆိုရင်အခုဖွင့်လာတဲ့ Gmail ရဲ့ password ရေးကိုအဲ့ဒီ Gmail software ထဲမှာဝင်လိုက်ပါဒါဆိုရင်အဆင်ပြေတော့ပါပြီဒီဗီဒီယိုကမိတ်ဆွေတို့အတွက်အကျိုးရှိမယ်ဆိုရင် like နဲ့ subscribe လုပ်ခဲ့ပြီးကိုမမေ့နဲ့နော်အားလုံးကိုကျေးဇူးတင်ပါတယ်